တကယ်ပြောတာလောက်အောင်လို့อ่ะလေမောက်တန်နေရာစကားတွေပြောပြီးတော့ပြိသက်စီကအတန်ရှုံမြူရက်ဘူးဆိုတာလောက်အောင်ရဲ့ပြိသက်ကျက်သိပြီးသားဖြစ်မှာပါနော်ပုံမြင်စွာပုံမြင်မဲလေတကယ်ဖြစ်လာမှာမဟုတ်တယ်ဟုတ်တယ်မလားကိုကိုရဲ့ဟုတ်တာဗောလောင်ရဲ့ကိုကိုတို့อ่ะကိုကိုတို့ရဲ့ပြိသက်ကြီးကိုဘယ်လောက်စေစနာထားလဲဆိုတာကိုပြိသက်ကြီးကအတိဆုံးပဲနေမှာပါကိုကိုတို့ရှိတဲ့ပြိသက်ကြီးကိုဘယ်တော့မှမလိမ်ဘူးမညာဘူးတကယ်အစ်စ်အမှန်တွေကိုပဲရှားပြမှာတချို့လူတွေကလေအောက်ကရာတွေပြောပြီးတော့ပြိသက်သေးစီကနေလိုက်တေးရနေအောင်အဟုတ်ကြီးမှန်နေကြတယ်ဒါအောင်တို့ကတော့ကိုမှရှိပြီးသားရည်ချင်းနဲ့ပဲပြိသက်သေးစီကအချစ်ကိုရအောင်ယူခဲ့တာနော်အားကြောင့်အသေးတို့ကလည်းလောင်အောင်တို့အမြဲတမ်းချစ်ပေးရမယ်နော်ကျေးဇူးပါအသေးရေအားကြောင့်လို့လေလောက်အောင်တော့အသေးတို့အမြဲတမ်းချစ်နေရတာဒါနဲ့နောက်ပတ်ထဲကျရင်လောက်အောင်နဲ့ထပ်ဝူလို့ရဲ့အနေသေးလေးရှိရမို့လောက်အောင်တော့အသေးတို့အမှတ်တရလက်ဆောင်လေးပေးဖို့အတွက်မနေ့ဖြန်ကျရင် gateway post လေးတင်ပေးမယ်နော်အသေးတို့ကလည်း gateway post လေးအောက်မှာဝင်ပြီးတော့ကန်ဆန်းပြီးကြပါအောင်နော်အဆိုဒီနေ့အတွက် live လေးကတော့ဒီလောက်ပါပဲနော်ဒီနေ့ညမှာဖုန်းဝင်ဝင်ပြီးတော့ကန်ဆန်းပြီးကြတဲ့အသေးတို့တန်းကြရစိတ်တက်နေနဲ့အရှက်မရှိရွက်ပြောနေလိုက်တာခက်ပြီးတော့ကန်ဆယ်ပြီးကြပါအောင်လို့ပြောချင်ပါတယ်နော်ဆက်ပြောလိုက်ပါတယ်နင်တို့နှစ်ယောက်လုံးပြိဿများအားလုံးငါပြောခဲ့တာတွေကမှန်လားမမှန်လားဆိုတော့ပြောတယ်လို့ပဲကျွန်တော်တို့ရဲ့အဲ့လိုစောင့်ကြည့်လိုက် This way ပို့ဒီမှာလာပြီးတော့ကန်ဆယ်ကြဖို့နာကျွန်တော်ကခိုင်ပေါ်ပါချိန်တန်ရင်ဘသူကလိမ့်နေရလဲဆိုပေါ်လာတယ်ဘယ်ပါဘာလူဘာဝရက်က